မဝိငယ်ကြအရင်ဥစားဖြစ်တယ်နောက်ပြန်ဘန်လေးကိုကျွန်တော်ပူရှီရောကျွန်တော်ဘန်လေးကိုလည်းပဲတက်တယ်ဒီတကားရဲ့လင်းမီးလမ်းမှာတွေ့ရမှာဖြစ်ပါတယ်။ Finally လို့သွားလို့တော့ဒါမလွယ်ဘူးပေါ့ကွာ။